ရသီတောင်ပူးသီတောင်မောင်းတော်တာလိုင်းမောင်းတော်တာအားခွဲရုံဖွံ့ဖွဲကိုဇန်နဝါရီလ19ရက်နေ့ကကျင်းပခဲ့ပါတယ်။အဆိုပါ 66 kV ပူးသီတောင်မောင်းတော်တာအားလိုင်း 9.3 မိုင်နဲ့ 66 မြင်းဆောင် 17 kV 5 MVA မောင်းတော်တာအားခွဲရုံတည်ဆောက်ခြင်းလုပ်ငန်းများပြီးစီးတာကြောင့် 2018 ခုနှစ်ဒီဇင်ဘာလ 23 ရက်နေ့မှာမောင်းတော်မြို့ပေါ်သို့တာအားစတင်ဖြန့်ဖြူးပေးနိုင်ခဲ့ပြီးမောင်းတော်မြို့နယ်အတွင်းမှာရှိတဲ့ကျူးရွာများကိုလည်းနှစ်ရက်စတာအားစတင်ဖြန့်ဖြူးပေးနိုင်ရေးဆက်လက်ဆောင်ရွက်လျက်ရှိတာဖြစ်ပါတယ်။ဒါပြင်မောင်းတော်မြောက်ပိုင်းအားတအားဖြန့်ဖြူးပေးနိုင်ရေးအတွက်ကျင်းချောင်းတအားခွဲရုံအားစတင်တည်ဆောက်နေပြီဖြစ်ပြီးတအားခွဲရုံပြီးစီးပါကကျင်းချောင်းကြီးရွာအပါဝင်ကြီးရွာဆွေချောက်ဝါလျှက်စစ်မီယာရှိမှာဖြစ်ပါတယ်။အဆိုပါ 66 kV ပုံနာကျွန်းရသေးတောင်ဘူးသီးတောင်မောင်းတော်တအားလိုင်း 64.3 မိုင်နဲ့ 66 kV တအားခွဲရုံများတည်ဆောက်ရေးစီမံကိန်းကိုစီမံကိန်းလက်ကျန်ပစ္စည်းများဖြင့်ဆောင်ရွက်ခဲ့ပြီးကုန်ကြမ်းစည်းမှာငွေကျပ်20 ဘီလီယံခန့်ရှိကြောင်းသတင်းထုတ်ပြန်ချက်ရသိရပါတယ်။